Figure 33 တွင်ပြထားသည်မှာလေထုအပူချိန်ကိုထိန်းသိမ်းခြင်းဖြစ်စဉ် air conditioning process ကို Psychrometric ချက်တွင်ခြေရာခံကြည့်ခြင်းဖြစ်သည် အမှတ်နှင့်အခြေအနေဖြစ်သောအခန်းပြင်ပမှလေထု outdoor air တူးသည် အမှတ်1အခြေအနေဖြစ်သောအခန်းတွင်းမှလေများကိုပြန်လည်စုပ်ယူသည့်လေထု return air from the room 1 နှင့်ပေါင်းစပ်သွားပြီး အမှတ်3အခြေအနေဖြစ်သောအေးအေးပေးသည့်ကိရိယာ apparatus အတွင်းသို့ဖြတ်သန်းသွားသည် ထိုအခန်းအပြင်မှလေများ outdoor air နှင့်အခန်းအတွင်းမှပြန်လည်အသုံးပြုသောလေ return air များကိုရောစပ်ထားသည့်လေ mixture air များသည် အမှတ်3အခြေအနေဖြစ်သောအပူများကိုစုပ်ယူပေးသောကိရိယာ apparatus 3အတွင်းသို့ဝင်ရောက်သွားပြီး အမှတ်4အခြေအနေဖြစ်သောအပူချိန်ကိုထိန်းချုပ်လိုသောအခန်း၏အခြေအနေ condition to the space 4 သို့ရောက်ရှိပြီး ထိုအမှတ်4အခြေအနေမှအမှတ်1အခြေအနေဖြစ်သောအခန်းတွင်လေပေးသွင်းသည့်အခြေအနေ supply to the space 1 သို့ပြန်လည်ရောက်ရှိသွားသည် အခန်းတွင်လေပေးသွင်းသည့်အခြေအနေ supply to the space နှင့်အခန်းတွင်းမှပြန်လည်အသုံးပြုသောလေထု return air from the room တို့၏အခြေအနေသည်အမှတ်1အခြေအနေတွင်တစ်ထပ်တည်းတူညီနေသည် အဆင့်3ရှေ့တွင်ဖော်ပြထားသည့်အဆင့်1နှင့်အဆင့်2တို့ကိုပုံတွင်ပြထားသည့်အတိုင်းလေဖလှယ်ခြင်း air cycle ကိုတစ်ပတ်လည်ပြန်လည်လုပ်ဆောင်သည် လေများသည်လေထုအပူချိန်ကိုထိန်းချုပ်ပေးသောစက် conditioning apparatus အတွင်းသို့ဝင်သွားခြင်းဖြစ်စဉ်သည်အမှတ်3အခြေအနေမှအမှတ်4အခြေအနေတွင်ဖြစ်ပေါ်သည် အမှတ်4တွင်ရှိသောလေထုအခြေအနေကိုအခန်းတွင်းသို့ပို့ဆောင်ရမည်ဖြစ်သည် အခန်းတွင်းသို့ပို့ဆောင်မည့်လေများရွေ့လျားခြင်းဖြစ်စဉ်သည်အမှတ်4အခြေအနေမှအမှတ်1အခြေအနေတွင်ဖြစ်ပေါ်ပြီးထိုဖြစ်စဉ်တွင်အခန်းတွင်းမှအပူများကိုအခန်းတွင်းသို့ပို့ဆောင်လိုက်သည့်လေများကစုပ်ယူသွားသည့်ဖြစ်စဉ်ဖြစ်သည် ထိုအခန်းတွင်းမှအပူများကိုစုပ်ယူလိုက်သောလေများကိုပြန်လည်စုပ်ယူပြီးပြင်ပလေထုနှင့်ရောစပ်ကာလေထုအပူချိန်ကိုထိန်းသိမ်းပေးသောစက် air conditioning apparatus အတွင်းသို့ပြန်လည်ဝင်ရောက်ခြင်းဖြင့်လေဖလှယ်ခြင်းဖြစ်စဉ်ကိုထပ်မံလုပ်ဆောင်မည်ဖြစ်သည် ပုံမှန်အားဖြင့်အခန်းတွင်းသို့ပေးသွင်းသောလေသည်လေထုအခြေအနေကိုထိန်းသိမ်းပေးသော air conditioning apparatus အတွင်းသို့ပြန်လည်ဝင်ရောက်သွားကြသည် ထိုသို့အခန်းတွင်းသို့ပေးသွင်းသောလေသည်လေထုအခြေအနေကိုထိန်းသိမ်းပေးသော air conditioning apparatus အတွင်းသို့ပြန်လည်ဝင်ရောက်သွားခြင်းဖြင့်ပြင်ပလေထုမှလေများနှင့်
ရောဆက်ပြီးအခန်းတွင်းသို့ပေးသွင်းရန်လိုအပ်သောလေထုတဲ့ပမာဏကိုရရှိစေသည်ထိုအခန်းတွင်းမှလေထုနှင့်ပြင်ပမှလေထုတို့ရောနှောထားသောလေထုတဲ့ပမာဏသည်လေထုအပူချိန်ကိုထိန်းသိမ်းပေးသော Air Conditioning အပရက်တပ်များအတွင်းဝင်ရောက်ခြင်းဖြင့်အပူ heat ရေကူးရေငွေ့ moisture တို့ကိုထပ်တိုးခြင်းဖြင့်နှင့်လျှော့ချခြင်းတို့ကိုလိုအပ်သောအပူချိန်ရရှိသည့်အထိပြုလုပ်သည်လေထု၏အပူချိန်ကိုထိန်းသိမ်းခြင်းနှင့်လေထု၏အပူချိန်နှင့်ဆက်စပ်သောစွမ်းအင် thermodynamic property တို့သည်များပြားလှသောအချက်အလက်တို့ပေါ်တွင်မူတည်နေသည်သို့သော်လည်းပဲဤအခန်းတွင်ဖော်ပြထားသည့်အကြောင်းအရာများမှာ Psychrometric နှင့်ပတ်သက်သည့်အကြောင်းအရာများပင်ဖြစ်သည်ဤအခန်းတွင်ပါဝင်သည့်အကြောင်းအရာများမှာ Room Sensible Heat Factor RSHF Grand Sensible Heat Factor GSHF Effective Surface Temperature TES Bypass Factor BF Effective Sensible Heat Factor ESHF တို့ဖြစ်ကြသည်